နိုင်ငံတကာခေါင်းဆောင်တွေထိတ်တန့်စီးပွားရေးသမားတွေပညာရှင်တွေတက်ရောက်နေကြတဲ့သုံးရက်ကြာ World Economic Forum on East Asia အရှေ့အာရှဆိုင်ရာကမ္ဘာစီးပွားရေးဆွေးနွေးပွဲတွေကိုဒီကနေ့နေပြည်တော်မှာစတင်ပါတယ်။ဒီကနေ့ဆွေးနွေးပွဲအများစုကတော့တကပိတ်ဆွေးနွေးပွဲတွေဖြစ်ပါတယ်။တစ်ချိန်လုံးကနိုင်ငံတကာအတိုင်းအဝိုင်းရဲ့ဘေးဖယ်တာခံထားရတဲ့မြန်မာနိုင်ငံဟာနိုင်ငံတကာမှာပြန်ပြီးတော့ဝင်ဆက်နိုင်မဲ့လမ်းပေါ်ရောက်နေတယ်ဆိုတာကိုအခုနိုင်ငံတကာဆွေးနွေးပွဲကနေပြသနေတာပါ။မြန်မာအစိုးရဘက်ကတော့ပြောင်းလဲတိုးတက်နေပါတယ်ဆိုတဲ့သူတို့ရဲ့ပုံရိပ်ကိုပြသနိုင်ပြီးတော့ရင်းနှီးမြှုပ်နှံသူတွေကိုဆွဲဆောင်နိုင်လိမ့်မယ်လို့မျှော်လင့်နေတဲ့အကြောင်းWorld Economic Forum ရဲ့အာရှဆိုင်ရာအကြီးအကဲဒါရိုက်တာဆူရှန်ရောင်းကပြောပါတယ် The main goal is to show that the doors are open but challenges remain ဒီဆွေးနွေးပွဲရဲ့အဓိကရည်ရွယ်ချက်ကမြန်မာနိုင်ငံဟာနိုင်ငံတကာစီးပွားရေးလုပ်ငန်းတွေအတွက်တကားတွေဖွင့်ပေးထားပါတယ်ဆိုတာကိုပြသဖို့ဖြစ်ပါတယ်ဒါပေမဲ့တစ်ဖက်မှာကစင်ခေါ်မှုတွေလည်းရှိနေဆဲဖြစ်ပါတယ်မြန်မာနိုင်ငံမှာဆင်းရဲမွဲတေတဲ့လူဦးရေကစုစုပေါင်းလူဦးရေရဲ့26ရာခိုင်နှုန်းရှိပါတယ်အလုံးလက်မဲ့နှုန်းကလည်း38ရာခိုင်နှုန်းရှိပါတယ်မြန်မာစံတန်အပြောင်းလဲတွေဖြစ်လာဖို့နိုင်ငံ내ကပြည်သူအများစုအတွက်တက်ရောက်မှုတွေရှိလာဖို့ဝင်လာမဲ့ရင်းနှီးမြှုပ်နှံမှုတွေကိုအခုအချိန်မှာအသုံးချဖို့အရေးကြီးပါတယ်။အာဏာရှင်အစိုးရရဲ့အုပ်ချုပ်မှုအောက်မှာနှစ်ပေါင်းများစွာဖြတ်တန်းခဲ့ရတဲ့မြန်မာနိုင်ငံမှာဆင်းရဲမွဲတေမှုနဲ့တိုးတက်မှုနှုံနှေးကွင်းနေတဲ့စီးပွားရေးကရှိနေတဲ့စိန်ခေါ်မှုတွေကတချို့ပဲဖြစ်ပါတဲ့လက်ပေးလက်ယူမှုတွေတရားဥပဒေစိုးမိုးမှုအားနည်းနေတာတွေအရင်အစိုးရစနစ်ကိုဖက်တွယ်ထားကျင်နေတဲ့သူတွေရှိနေသေးတာတွေကရှေ့အပြောင်းလဲတွေအတွက်အဟန့်တားတွေဖြစ်ပါတယ်အခုနေပြည်တော်မှာကျင်းပနေတဲ့နိုင်ငံတကာစီးပွားရေးဆွေးနွေးပွဲတွေကနေပြီးတော့မြန်မာနိုင်ငံမှာအ мян ဆုံးပြင်ဆင်သင့်တာတွေကိုထောက်ပြနိုင်လိမ့်မယ်လို့ World Economic Forum အာရှဒေသဆိုင်ရာအကြီးအကဲ Mr. Rao ကမြင်ပါတယ် For sure the investor community is seeing the impact of years of isolation in the country. နေပေါင်းများစွာအထူးကြံဖြစ်ထားတဲ့တက်ရောက်မှုတွေကိုရင်းနှီးမြှုပ်နှံသူအတန်းအဝိုင်းကမြင်ထားမှသိကြပါတယ်။နိုင်ငံတွေကအခြေခံအဆောက်အအုံတွေမှာအခြေအနေတွေကထင်ရှားနေတယ်လေ။အစိုးရအနေနဲ့ရင်းနှီးမြှုပ်နှံသူတွေဘက်ကအားတက်အောင်ပညာရေးစနစ်ကိုတိုးတက်ကောင်းမွန်အောင်လုပ်ဖို့လိုပါတယ်။ကျန်းမာရေးဆောင်ရှောက်မှုပြည်သူတိုင်းရဖို့လိုတယ်။စွမ်းရည်မြင့်တင်မှုတွေလုပ်ဖို့လိုအပ်တယ်။ဒီလိုမျိုးမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံတဲ့အခြေအနေတိုးတက်အောင်ဘလို့အပြောင်းလဲတွေလုပ်ဖို့လိုနေသေးတယ်ဆိုတာကိုရင်းနှီးမြှုပ်နှံသူတွေဘက်ကထောက်ပြနိုင်ဖို့မျှော်လင့်နေကြပါတယ်။မြန်မာနိုင်ငံမှာစီးပွားရေးဗဏ္ဍာရေးဆိုင်ရာပြုပြင်ပြောင်းလဲမှုတွေလုပ်နေတယ်လို့နိုင်ငံခြားရင်းနှီးမြှုပ်နှံမှုဆိုင်ရာဥပဒေသစ်ကိုထုတ်ပြန်ထားပေမဲ့အစိုးရဘက်ကမျှော်လင့်နေတယ်လို့ရင်းနှီးမြှုပ်နှံမှုတွေကလှိမ့်ပြီးတော့ဝင်မလာသေးပါဘူး။မြန်မာအစိုးရရဲ့ကိန်းဂဏန်းတွေအရ2010ဘန်ဒာနှစ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုဘီလီယံ20တခါ2011ခုနှစ်ဘန်ဒာနှစ်မှာဒေါ်လာ 4.6 ဘီလီယံရှိခဲ့တာကနေပြီးတော့2013မတ်လမတိုင်ခင်12လအတွင်းမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုကဒေါ်လာ 1.4 ဘီလီယံအထိကျသွားတယ်လို့ AP သတင်းမှဖော်ပြပါတယ်အခုလိုမျိုးကျဆင်းသွားတဲ့အဓိကအကြောင်းကတော့တရုတ်နိုင်ငံဘက်ကရင်းနှီးမြှုပ်နှံမှုတွေတိတိတသားကျသွားလို့ပဲဖြစ်ပါတယ်မြန်မာနိုင်ငံမှာမတူးဖော်ရသေးတဲ့သဘာဝဓာတ်ငွေနဲ့တွင်းထွက်ရတနာတွေရှိနေစေဖြစ်တာမို့နိုင်ငံရေးအခြေအနေကိုဆက်ပြီးတော့တည်ငြိမ်အောင်လုပ်သွားမယ်။လုံတဲ့တဲ့အစီအစဉ်တွေကိုချမှတ်ပြီးတော့မှန်ကန်တဲ့စီမံခန့်ခွဲမှုတွေကိုလုပ်သွားမယ်ဆိုရင်တော့မြန်မာနိုင်ငံရဲ့စီးပွားရေးဟာ2030မှာဒေါ်လာဘီလီယံ200လောက်အထိကိုတက်သွားနိုင်တယ်လို့နိုင်ငံတကာပြောင်းလဲနေတဲ့စီးပွားရေးတွေကိုလေ့လာနေတဲ့ McKinsey Global Institute ကခန့်မှန်းထားပါတယ်။တဖြည်းဖြည်းနဲ့တော့တချို့စီးပွားရေးလုပ်ငန်းကြီးတွေဘက်ကနေအခက်အခဲတွေကိုကျော်လွှားနိုင်ပုံရပါတယ်။ Coca-Cola ကုမ္ပဏီကနေပြီးတော့9နှစ်အတွင်းမှာဒေါ်လာသန်း200ဘူးရင်းနှီးမြှုပ်နှံတဲ့သူတို့ရဲ့မြန်မာနိုင်ငံတွင်းလုပ်ငန်းတွေကိုအင်္ဂါနေ့တုန်းကစတင်ခဲ့ပါတယ်။ဒီကနေ့ဗုဒ္ဓဟူးနေ့ကနေပြီးတော့တောက်ချာနေ့အထိနေပြီးတော့မှကျင်းပနေတဲ့အရှိအာရှဆိုင်ရာကမ္ဘာစီးပွားရေးဆွေးနွေးပွဲမှာနိုင်ငံပေါင်း90ကျော်ကစီးပွားရေးသမားတွေစီးပွားရေးကျွမ်းကျင်သူပညာရှင်တွေအစိုးရနဲ့လူမှုအဖွဲ့အစည်းတွေကကိုယ်စားလှယ်ပေါင်း1000ကျော်တက်ရောက်မယ်လို့ခန့်မှန်းထားပါတယ်။ဖိလစ်ပိုင်သမ္မတဘန်နီဂနိုအကွီနိုအပါအဝင်တခြားနိုင်ငံကခေါင်းဆောင်တွေလည်းတက်ရောက်ကြပါတယ်။စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေကို3ရက်ကြာခေါင်းဆောင်မျိုးစုံနဲ့ဆွေးနွေးကြမယ်။World Economic Forum on East Asia စီးပွားရေးဆွေးနွေးပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ကလည်းဆွေးနွေးပွဲတချို့မှာဦးဆောင်ဆွေးနွေးသူအဖြစ်နဲ့ပါဝင်မှာဖြစ်ပါတယ်ရှင်။